အားလုံးပဲမင်္ဂလာပါရှင်စောကမြမချန်နေရနေပရိသတ်များအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးဝါသနာရှင်ပရိသတ်များအတွက်ကျွန်တော်ချန်နေကနေအခုတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဒီနေ့ညမန်စီးတီးကိုအာဆင်နယ်တို့အနိုင်ရသွားနိုင်တဲ့အကြောင်းအရင်း၅ခုပဲဖြစ်ပါတယ်ရှင်မန်ချက်စတာစီးတီးကယနေ့ညမှာတော့အာဆင်နယ်အသင်းကို FA ဖလားစတောက်ထအဆင့်ပွဲစဉ်အဖြစ်အစ်တီဟတ်မှာလက်ခံရှင်ပြိုင်တော့မှာဖြစ်ပြီးပရီးမီးယားလိဂ်ဖလားစိန်ခေါ်သူ၂ယောက်ကြားမှာတော့ပြင်းထန်တဲ့တိုက်ပွဲဖြစ်လာတော့မှာဖြစ်ပါတယ်။မန်စီးတီးကတော့ FA ဖလားတတိယအဆင့်မှာချယ်ဆီကိုတော့၄ဂိုးဂိုးမရှိနဲ့အပြတ်အသတ်ချိန်မုံနိုင်ခဲ့ပြီးအာဆင်နယ်ကအော့စဖော့ယူနိုက်တက်ကိုတော့၃ဂိုးဂိုးမရှိနဲ့တတ်တောင့်တတအနိုင်ရရှိခဲ့တာဖြစ်ပါတယ်။ဂန်နာရီယာလက်ရှိပရီးမီးယားလိဂ်အမှတ်ပေးစရာထိတ်ဆုံးမှာတော့မန်ချက်စတာစီးတီးထက်၅မှတ်အသာနဲ့ရက်နေပြီးကွာတီယိုလာရဲ့အသင်းကတော့ကာရာဘောင်းဖလားပြိုင်ပွဲရနေထွက်ခွာခဲ့ပြီးရနောက်တော့နောက်ထပ်ပြည်ရင်းဖလားတလုံးကိုမဆုံးရှုံးရအောင်လို့ကြိုးပမ်းတော့မှာပဲဖြစ်ပါတယ်။ဒါပေမဲ့ဒီနေ့ပွဲစဉ်မှာတော့အာဆင်နယ်အသင်းကအနိုင်ရရှိသွားဖို့အတွက်ပိုမိုရေပန်းစားနေတဲ့အသင်းလို့ယုံကြည်မိပြီးဘာကြောင့်ဂန်နာရီကမန်ချက်စတာစီးတီးကိုဒီကနေ့မှာအနိုင်ရရှိသွားမလဲဆိုတာတော့အကြောင်းအရင်း၅ချက်ရှိနေတာဖြစ်ပါတယ်။နံပါတ်၁အချက်ကတော့အလွန်ကောင်းမွန်တဲ့ခြေစွမ်းရရှိနေခြင်းပါပဲ။အစနေရဒီပွဲကိုတော့မန်ချက်စတာယူနိုက်တက်ကိုအနိုင်ယူပြီးရနောက်တော့ရှင်ပြိုင်ကစားသွားမှာဖြစ်ပြီးတရဲနေရမကြသေးခင်ကမန်စီးတီးကိုအနိုင်ကစားနိုင်ခဲ့တဲ့အထိပုံစံကောင်းရရှိနေကြတာဖြစ်ပါတယ်။ဒါပေမဲ့ဂန်နာရီကကောင်းကောင်းစုဖွဲ့ထားနိုင်ပြီးနဂီတီးယားရဲ့သွင်းကို၂ကိုးနဲ့စာကာရဲ့သွင်းကိုတွေကအနိုင်ရဖို့လုံလောက်ခဲ့တာဖြစ်ပါတယ်။ဂန်နာရီကဒီဟာဒီမှာပရီးမီးယားလိဂ်တပွဲပဲရှုံးနေထားပြီးခုနှစ်ပွဲဆက်ရှုံးပွဲမရှိစံချိန်ပိုင်ဆိုင်ထားသလိုတန်ပွဲစုံနောက်ဆုံး6မှတ်မှာလည်း15ဂိုးအထိသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။နောက်ထပ်တစ်ချက်ကတော့ချန်ပီယံလိဂ်နဲ့ပရီးမီးယားလိဂ်ဖလားကိုပဲမန်စီးတီးတို့အာရုံစိုက်နေခြင်းဖြစ်ပါတယ်။မန်စီးတီးကတော့ပရီးမီးယားလိဂ်မှာအာဆင်နယ်နဲ့9မှတ်ကွာဟနေပြီးဂန်နာရီယာတပွဲရှုံးနေသေးတာလည်းဖြစ်ပါတယ်။ယနေ့ပွဲစဉ်အပြီးမှာတော့မန်စီးတီးကစပါနဲ့ဖေဗူရီ5ရက်နေ့ကမတွေ့ဆုံခင်အက်စတန်ဗီလာအာဆင်နယ်တို့နဲ့ပရီးမီးယားလိဂ်ပွဲစဉ်တွေကိုဇက်တိုက်ကစားသွားရမှာဖြစ်ပါတယ်။ဂွာဒီယိုလာကတော့ပရီးမီးယားလိဂ်နဲ့ချန်ပီယံလစ်တို့လိုအတိတ်ကစူဖလားကြီးတွေကိုပဲယခုရှာသီးမှာအာယုံစိုက်သွားနိုင်ပွဲရှိတာကြောင့်ဒီနေ့ညပွဲမှာတော့အကောင်ဆုံးပွဲထွက်လူစင်းကိုထုတ်သုံးမသွားဖို့များနေတာဖြစ်ပါတယ်။စပိန်လူမျိုးနည်းပြကတော့ဒီနေ့ပွဲစဉ်ကိုဒီပရိုင်နာနဲ့ဟာလန်တို့ကိုတော့အတိတ်ကပွဲထွက်ကစားသမားတွေထဲမှာတချို့ကိုအနာပေးဖို့အခွင့်အရေးအဖြစ်အသုံးပြုသွားနိုင်ပါတယ်။နံပါတ်3တစ်ချက်ကတော့အာဆင်နယ်အတွက်အားတက်စရာဖြစ်လာတဲ့ကစားသမားအသစ်တွေပါ။အာဆင်နယ်ရဲ့ကစားသမားအသစ်ခေါ်ယူမှုဖြစ်တဲ့ထရော့ဆတ်ကမန်ချက်စတာယူနိုက်တက်ပွဲစဉ်မှာတော့အထင်ကြီးပွဲခြေစွမ်းတချို့ကိုပြသနိုင်ခဲ့ပြီးယနေ့ညပွဲစဉ်မှာမာတီနယ်လီကိုကျော်ပြီးတော့ပွဲထွက်ခွင့်ရနိုင်ပါတယ်။ကီဗီယွန်ကလည်းယနေ့ညအာဆင်နယ်လူစင်းထဲမှာပါဝင်လာနိုင်တဲ့နောက်ထပ်ကစားသမားအသစ်ဖြစ်ပြီးစမီရိုကတော့ကံမကောင်းစွာနဲ့လေ့ကျင့်ရေးမှာအသေးစားတင်ရရရှိခဲ့တဲ့အတွက်ဒီနေ့ပွဲစဉ်ကိုတော့ပါဝင်နိုင်မှာမဟုတ်ဘူးလို့သိရပါတယ်။နံပါတ်1တစ်ချက်အနေနဲ့ဆိုရင်ဒီဟာဒီမှာအသင်းကြီးအချင်းချင်းတွေ့ရဆိုရင်အရေးမတားတဲ့စီးတီးဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီတုန်းကမန်စီးတီးကမကြာခဏဆိုသလိုအမာကင်းနဲ့အသင်းပုံစံမျိုးပေါ်ခဲ့ပြီးဒရဂျန်တိုက်စစ်စမှုတွေစက်တိုက်ပြုတ်လောက်ရင်းနဲ့နောက်ဆုံးမှာတော့ပြန်ပတ်တီကိုအလဲထိုးနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့မန်စီးတီးယားယခုရာသီမှာအကောင်ဆုံးပုံစံနဲ့ကစားနိုင်ခြင်းမရှိသေးပေယူနိုက်တက်လီဗာပူးဆက်တန်တန်နဲ့ဘရန့်ဖို့ဒ်ကိုရှုံးနိုင်ခဲ့ပြီးအာဆင်နယ်လက်ရှိမှာတော့အကောင်ဆုံးဘောလုံးကစားပုံကိုတော့ကစားနေရကြောင်းဂွာဒီယိုလာအတွက်ကတော့ယနေ့ညပွဲစဉ်ကလည်းမချောင်နိုင်ပါဘူး။ဂန်နာရီယာမန်ယူနိုက်တက်နဲ့ပွဲစဉ်မှာစီဝါနေရဲ့ဆက်ရညာတစ်ခုလိုမျိုးဖြစ်နေခဲ့ပြီးအင်္ဂလန်မှာလက်ရှိအနိုင်ယူလို့မရနိုင်တဲ့အသင်းဖြစ်နေတာဖြစ်ပါတယ်။မန်စီးတီးကတော့ဒီအာဆင်နယ်အသင်းနဲ့ရှင်ကစားနိုင်ဖို့မလွယ်ကူပဲမန်ယူနိုက်တက်ပွဲတုန်းကခြေစွမ်းမျိုးသာဆိုရင်တော့ကောင်းကောင်းအပြစ်ပေးခံရနိုင်ပါတယ်။နောက်ဆုံးတစ်ချက်ကတော့အော်တီကွာစာကာနဲ့နဂီတီးယားတို့ထိတ်တန့်ခြေစွမ်းရရှိနေခြင်းပဲဖြစ်ပါတယ်။ SD နဂီတီးယားကဂျေစုတန်ရာကြောင့်အနာယူနေတဲ့အချိန်မှာအခွင့်အရေးကိုတော့အမိရဖမ်းဆုပ်နိုင်ခဲ့ပြီးပြီးခဲ့တဲ့ရက်သက်တပတ်တွေမှာတော့ဂန်နာရီအတွက်အကောင်းဆုံးပုံစံပြသခဲ့တာဖြစ်ပါတယ်။အင်္ဂလန်တိုက်စင်ပွဲကတော့ဂန်နာရီအတွက်နောက်ဆုံးပါဝင်ကစားပေးခဲ့တဲ့ခုနှစ်ပွဲမှာခုနှစ်ဂိုးအထိသွင်းယူပေးနိုင်ခဲ့ပြီးစကားလည်းပရီးမီးယားလိဂ်မှာတော့အကောင်းဆုံးတောင်ပန်ကစားသမားတွေထံရတယောက်အဖြစ်ခြေစွမ်းပြသနေတာဖြစ်ပါတယ်။
အင်္ဂလန်တောင်ပံကစားသမားကတော့ဘောလုံးရတဲ့အချိန်တိုင်းမော်ဆန်နဲ့အခိုက်တန်တွေကိုဖန်တီးနိုင်စွမ်းရှိတဲ့ပုံပေါ်နေပြီးဒီယာတီအာဆင်နယ်ရဲ့စွမ်းဆောင်ရည်အမြင့်မားဆုံးကစားသမားတွေထဲကတယောက်ဖြစ်နေတာဖြစ်ပါတယ်အသက်23နှစ်အရွယ်ရှိနေပြီဖြစ်တဲ့ဆာကာကယခုရာသီပြိုင်ပွဲစုံ26ပွဲမှာသွင်းဂို19နဲ့ဂိုးဖန်တီးမှု9ချိန်ပြုလုပ်ထားနိုင်တယ်ဆိုပေမဲ့လည်းအပြီးပြည့်စုံဆုံးကစားသမားကတော့ဂန်နာအသင်းကောင်းဆောင်မာတင်အော်တီကွာပဲဖြစ်ပါတယ်။နော်ဝေကွင်းလယ်တိုက်စစ်ကစားသမားဟာကွင်းလယ်ရာနေပွဲကိုတော့ကြိုးကင်ချဲလေခဲ့နိုင်တာကြောင့်အာဆင်နယ်အသင်းဟာနိုင်ပွဲတွေတက်တောင့်တက်တာရရှိနေတာဖြစ်ပြီးအော်တီကွာကနောက်ဆုံး6ပွဲမှာသွင်းဂို4ဂိုးနဲ့ဂိုးဖန်တီးမှု3ချိန်အထိပြုလုပ်ထားနိုင်တာဖြစ်တယ်လို့သိရပါတယ်ရှင်။ပရိသတ်များရှင်စမရချနေကနေတင်ဆက်ပေးလဲရှိနေတဲ့သတင်းအကြောင်းအရာများကိုအားပေးနားဆင်ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဆက်လက်ပြီးတော့လည်းရရှိလာမယ့်သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားပါအောင်ရှင်